Tesla ဆိုရဟာအဆင်းမြင့်ကားတွေပဲထုတ်လုပ်တာမဟုတ်ပဲနီးပညာသိက္ခာမြင့်မားတဲ့ AI အဲ့ဒီတီထွင်မှုအသစ်တွေဟာဆိုရင်တော့လူသားစရုပ်တွေကနေစလို့အဆင့်မြင့်တင်ထားတဲ့စရုပ်တွေနီးပညာသိက္ခာမြင့်မားတဲ့ ဘူးတရာရဝရတည်ခြင်းနဲ့ဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပြီးလိုက်ပါကဲအဆင်းနဲ့ဖြစ်ပြီးဆိုရင်တော့စလိုက်အောင်ပါကဲပထမဆုံးတင်ဆက်ပေးမယ့်စတားကတော့ထဇဘော့စ်ပဲဖြစ်ပါတယ်ဒီစရုပ်ကိုအကောင်လာကြီးချပြပြီးလူလူနဲ့မိတ်ဆက်ပေးခဲ့တာတော့မဟုတ်ပါဘူးအဲ့ဒီစရုပ်ရဲ့အကြောင်းကိုဗီဒီယိုမှတ်တမ်းတွေနဲ့ချပြခဲ့တာဖြစ်ပါတယ် အခုမြင်နေရတဲ့ဗီဒီယိုထဲမှာတော့စရုပ်နှစ်ကောင်ဟာသူတို့လိုနောက်ထပ်စရုပ်တစ်ကောင်ကိုဖန်တီးဖို့အတွက်တက်ဆင်နေကြတဲ့ဗီဒီယိုဖြစ်ပါတယ်ဒီဗီဒီယိုထဲမှာပြသထားတဲ့စရုပ်တွေဟာဆိုရင်တော့လွန်ခဲ့တဲ့စက်တင်ဘာလမှာမိတ်ဆက်ပေးခဲ့တဲ့စရုပ်ထပ်ပို့ပြီးအဆင့်မြင့်ထားတယ်လို့လည်းသိရှိရပါတယ် ဒါပေမဲ့လည်းအလောက်မရဲ့ပြောကြားချက်အရဆိုရင်တော့ဒီစက်ရုပ်ကိုအဆင့်မြင့်နေဖန်တီးခဲ့ရတဲ့ကုန်ကြစည်ဟာကုမ္ပဏီရဲ့ပုံမှန်ကုန်ကြစည်ထက်တော့ပုံမှုများပြခဲ့တယ်လို့ဆိုပါရယ်နောက်ပြီးဒီစက်ရုပ်ကိုတက်စလာရဲ့အော်တိုပိုင်လော့မှာတုံးထားတဲ့ AI နည်းပညာကိုသုံးပြီးဖန်တီးထားတာဖြစ်ပြီးဒီစက်ရုပ်ရဲ့အစိပ်ပိုင်းတွေဟာဆိုရင်လဲကားတွေကတွေ့ရတဲ့အစိပ်ပိုင်းတွေနဲ့အော်တိ
ဒီစရုပ်ရဲ့နောက်ဆက်တွဲတွေကိုလည်းစီးရီးလိုက်တစ်ခုပြီးတစ်ခုချပြဖို့ရှိသွားမယ်လို့လဲဆိုပါတယ်ဒီစရုပ်ကိုအိမ်မာရောအသုံးပြုဖို့အတွက်ရောစီးဝိုင်းလုပ်ငန်းတွေမှာပါအသုံးချဖို့အပြင်တခြားသောလူအစားထိုးလုပ်ငန်းဆောင်ရွက်မှုတွေလည်းအသုံးပြုနိုင်ဖို့ရည်ရွယ်ထုတ်လုပ်ခဲ့တယ်လို့အဲလုံးမကလူလူကိုပြောကြားခဲ့ပါတယ် ဟုတ်ကဲ့ပါဆက်လက်ပြီးနောက်ထပ်လူသားစရုပ်တွေရဲ့သတင်းတွေကိုဆက်ပြီးပြောကြအောင်ပါ ဒီစရုပ်ကတော့ကိုရီးယားတက္ကသိုလ်မှာရှိတဲ့စရုပ်တစ်ခွဲခန့်တစ်ခုကနေစရုပ်ကလူတွေရဲ့ပြုမှုလှုပ်ရှားမှုတွေကိုသင်ယူလေ့လာနေတာကိုတွေ့ရမှာပါဒီလိုမျိုးလူတွေလိုလှုပ်ရှားပြုမှုနိုင်မှုအတွက်ဒီစရုပ်ကိုရရှိဖို့အတွက်အင်ဂျင်နီယာတွေကလူတွေရဲ့အယူအဆလိုမျိုးလှုပ်ရှားရလွယ်ကူစေမဲ့အထူးစပယ်ရှယ်စရုပ်တွေကိုစူးစမ်းတီထွင်ခဲ့ကြပါတယ်ဒီစရုပ်တွေကိုတီထွင်ရခြင်းရဲ့အိ
Okay, selebihnya di dekat mana rau nasi tonggung ni Tesla jenis mungkin mahu nego piantau ciao mah. Di bawah mah cyber truck garigo kencing piada kebari. Di cyber truck garigo do video record ni mahu belu amiasi mah latui sentap piada kejarah bah. Di kari ekorer ni makabe atui mahu bah glass roof lo kore mandago atung piutah bari. Tercadang lihat sekarang itu pemu tujabi pemu asimene siriarai penuh pasibi tu yang nak kumale kau tinggal yang tengok ini tisau tabadi. Di lihat sekarang cyber truck dia desainer orang nasib asin tua si bida siwa gurang tolong yang cuma desain lah sura ramati jadi pemain api eso lunch low meh negaroh natau nasi ligu nello tiawari. Nauta elomai ye pioneer space sura komunika starship agada jengu agada pelan elu tenggerongga asisin luai cuma tu kujau lanjang luai tu abi lu tenggeri tongpiah pasifik temu tiarigo cahdua kebubari. Eri ni agale Hawaii John ye tiar nasi lima ekoma pih pih kerawa. Pemana tuca mure ya garo ti piantamu gatan naik gua caw piantan ya ma pihari. Ti dongbi no temu maro saatin piantan ecinga awmien kere subi mele ni pihnya tuca caw dongbi ha pakue toya cing pihari. Ti pih sena pada bilah elama katelu pihoge wari. Ti stafsi agada ye pramauzong piantamu da awmien kere suino. Dah lama jumai lono elu temi elu pih cawi mele ti agada yengo ti twengere sun ti twendu garo controls anama thami wane pala pihne kebong jawari. Tiada DPS OJG pihon lekawa Junai mood tu SPS ka naik terdahulu yang dahulu agak-agak lelote mulu ni cawari. Lamela aneh itu mabe lelote normal uti abi tenore mayor di dekat dahulu yang lelote neka awmi mula tapi cahsau mula surago sauji jenai dure sila surago kau mama pawai suini bidwalai babiam.
ကဲအဲ့လိုမဲ့ရဲ့နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ ဒါကြောင့်ဒီကုမ္ပဏီကအဲ့ဒီချစ်ပြားတွေကိုလူတွေရဲ့အုံနောက်နဲ့ဆက်သွဲနိုင်မလို့လုပ်တဲ့နေရာမှာအခက်အခဲတွေအများကြီးနဲ့ရင်ဆိုင်ခဲ့ရပါတယ်။ဒီကရိယာလေးကိုလည်းလုံခြုံမှုရရှိဖို့အတွက်လစ်တီယံဘက်ထရီကိုထည့်သွင်းအသုံးပြုထားပါတယ်။လူအုံနောက်ထဲကတစ်ရှူတွေကိုထိခိုက်မှုမရှိစေဘဲချစ်ပြားလေးကိုထည့်သွင်းအသုံးပြုလို့ရမလားဆိုတဲ့မေးခွန်းပေါင်းနဲ့များစွာရှိလို့နေပါတယ်။အဲလိုမှကလ
ဒီတော့ဒီပစ္စည်းလေးကိုလူရဲအုံတော်တဲ့ထည့်ပြီးဘယ်လိုမျိုးတွေသုံးဖို့ရည်ရွယ်ပြီးတီထွင်ထုတ်လုပ်ခဲ့တာဖြစ်နိုင်မလဲဒီချစ်ပြားလေးကိုလေးဖြတ်နေတယ်လူရဲအုံတော်တဲ့ထည့်ပြီးကွန်ပျူတာနဲ့ချိတ်ဆက်လိုက်ပါမယ်ဒီလိုနဲ့လေးဖြတ်ပြီးမလုံရှားနိုင်တဲ့လူနာတွေကသူတို့ရဲ့အတွေးအမြင်တွေကိုကွန်ပျူတာကတဆင့်တခြားသူတွေသိအောင်ပြောဆိုနိုင်မှာပဲဖြစ်ပါတယ်နောက်ပြီးအ
Shima Tavadire. Now be Dari Makadebe Elomaha to your Comunima, AI Nibina Total Lazibule, Chosa Lia Shibari. As I Comuniga, GPU Tamomiazo Atole, they are with Mapon Ten Habidale Pipari. The young Nanga, which alum you application with Pinta Chang with Pichiluare Aprigole, Titwin Lia Shibari. See where a pipi asata the Ora Mara pipi, a legum with Chiluarabia. Dilone, as I Comuniga. Maki atitido projari etwa komni gwer khu phit la ga bari. Ke chnaru ye sia yi elome ye santit ti thwe mu ri go taya win chaw nya ga le Tesla yini myauk nan tu mya nei ma ro naw ta chaw nya ga da khu ga ro company ye yini myauk nan tu ri go a ji ji swae saung nai ga pya ma re.အဲ့ဒါကတော့လျှက်စစ်ကားပေါင်းတန်း30ထုတ်လုပ်နိုင်မယ်ဆိုတဲ့ကုမ္ပဏီရဲ့အကြီးမားဆုံးရည်မှန်းချက်ကို2030ခုနှစ်မှာအောင်မြင်နိုင်တယ်ဆိုတဲ့စကားကြောင့်ပါ2022ခုနှစ်မှာတော့ Tesla ကုမ္ပဏီဟာလျှက်စစ်ကားပေါင်း 1.4 သိန်းအောက်သာထုတ်လုပ်နိုင်ခဲ့ပါတယ်ဒီတော့ဒီရည်မှန်းချက်ပြည့်ဖို့အတွက်ဆိုရင်တော့ကုမ္ပဏီကသူတို့ရဲ့ထုတ်လုပ်မှုအစပေါင်း15ဆလောက်တိုးပြီးထုတ်လုပ်ရမှာပါဒီတော့အခုလိုမျိုးထုတ်လုပ်မှုစွန့်ရင်မြင့်တက်လာဖို့ဆိုတာကယင်းနှိမ့်ညွန့်တဲ့သူတွေရဲ့အတူပူပေါင်းမှုပေါ်မူတည်ပါတယ်နောက်ပြီးမက်ကလေးလျှက်စစ်ကားတွေထုတ်လုပ်တဲ့နေရာမှာမော်ဒယ်ပေါင်းများစွာတိုးမြင့်ထုတ်လုပ်ဖို့ရှိတယ်လို့ဆိုပါရယ်။တပိုင်းချောင်းကိုကြည့်မယ်ဆိုရင်လည်း Tesla ကုမ္ပဏီဟာပထမကားပေါင်းတန်းကိုထုတ်လုပ်နိုင်မှုအတွက်12နှစ်အချိန်ယူခဲ့ရပါရယ်။ဒုတိယကားပေါင်းတန်းကိုထုတ်လုပ်နိုင်မှုကတော့18လတာအချိန်ကြာမြင့်ခဲ့ပြီးတတိယမြောက်ကားစီတန်းကိုထုတ်လုပ်ဖို့ကတော့17လတာအချိန်ယူခဲ့ရပါရယ်။ဒါကြောင့်မလို့အခုလက်ရှိစတုတ္ထမြောက်ကားစီတန်းအတွက်တော့အချိန်9လတာယူခဲ့ရပါရယ်။ထုတ်လုပ်မှုမြင့်မားစေဖို့ဆိုတဲ့ဆောင်းပုတ်ကိုအကောင့်ထဲပေါ်နိုင်မှုအတွက် Tesla ရဲ့ပထမဆုံးခြေလှမ်းကတော့မက္ကဆီကိုမှာဖွင့်လှစ်မဲ့သူတို့ရဲ့နောက်ထပ်စက်ယုံအတကြီးပဲဖြစ်ပါတယ်။ဒီစက်ယုံအတကြီးအတွက်လည်းပထမဆုံးအဆင့်ကုန်ကျစရိတ်ကတော့ဒေါ်လာ5ဘီလီယံလောက်ကုန်ကျပါရယ်။နောက်ထပ်အဆင့်စဉ်ကုန်ကျစရိတ်တွေအလုံးပေါင်းလိုက်မယ်ဆိုရင်တော့စုစုပေါင်းကုန်ကျစရိတ်ဟာ10ဘီလီယံလောက်တောင်ရှိမှာပါ။ဒီစက်ယုံအတကြီးမှာတစ်နှစ်ကိုလျှက်စစ်ကားပေါင်းတန်းထုတ်လုပ်ဖို့စီစဉ်ထားပြီးကမ္ဘာပေါ်မှာအကြီးမားဆုံးစက်ယုံတစ်ယုံဖြစ်လာနိုင်တယ်လို့လည်းဆိုပါရယ်။ဒီစက်ယုံကြီးရဲ့ area အဖြစ်ကတော့18 square kilometer တောင်ရှိပါတယ်။စက်ယုံဆက်လို့ရေးပိုင်းတွေကိုတော့လာမယ့်လတွေမှာစတင်တော့မယ်လို့လည်းသိရှိရပါတယ်။ဟုတ်ကဲ့ပါ။နောက်ဆုံးအနေနဲ့ကတော့ကျွန်တော်တို့ရဲ့ Tesla စက်ယုံကြီးကို drone နဲ့ရိုက်ကူးထားတဲ့မှတ်တမ်းပဲဖြစ်ပါတယ်။ဒီမှတ်တမ်းကိုကြည့်မယ်ဆိုရင်တော့ cyber threat တစ်စီးကို wiper တွေတုတ်နေတာကိုမြင်တွေ့ရမှာပါ။ဒီတော့အရှိမလူတို့ကိုမိတ်ဆက်ပေးခဲ့တဲ့ cyber threat ရဲ့ပုံရင်အခုနောက်ဆုံးမြင်ခဲ့ရတဲ့မှတ်တမ်းတွေက cyber threat ရဲ့ design ကတူနေတာလား။ဒါကနောက်ဆုံးအပြည့်အစုံဒီဇိုင်းလားဆိုတာပရိသတ်တို့ဘလို့ထင်မြင်ကြပါသလဲဗျာ။ Okay ပါကျွန်တော်ခုတင်ဆက်ပေးခဲ့တာတွေကတော့ကျွန်တော်တို့ Elon Musk ကြီးဘာတွေလုပ်နေတယ်လဲဆိုတာတွေနဲ့ပတ်သက်ပြီးသူ့ရဲ့ project အစဉ်အဆက်ကိုကျွန်တော်လလန်းမိသမျှတင်ဆက်ပေးခဲ့တာပါ။ဒီ season လေးကိုသဘောကျလိုက်မယ်လို့ထင်ပါတယ်။မနက်ဖြန်တွေမှာလည်းဘလို့အကြောင်းအရာတွေဆက်လက်တင်ဆက်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြပါဦးခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။